ခွင့်ညို့သဘောကြလားညို့ခွင့်ညို့သဘောကြတယ်ညို့ညို့ကစိတ်ထဲမှာရှင်ရှေ့အတိုင်းပြောတတ်တယ်ငွေရမာရလည်းသိမလုပ်တတ်ဘူးဒါမဲ့အဲ့လိုပွင့်နေနေတတ်တယ်ဆိုရင်လည်းဒီစကားကိုပြောဖို့အတွက်လည်းညို့စဉ်းစားပါသေးတယ်တင့်တော်လားမတင့်တော်လားဆိုတော့ဒါမဲ့လည်းညို့နဲ့ခွင့်နေကြတော့ခုချိန်မှာခင်သွားပြီဆိုတော့ပြောလို့ရပြီတဲ့